ပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ Channel B ကနေပြန်လည်လို့ကြိုဆိုလိုက်ပါရစေ။ဒီနေ့ပရိသတ်တွေအားလုံးအတွက်တင်ဆက်ပေးသွားမယ့်အကြောင်းအရာတွေကတော့စပိန်စီတင်ပင်းရင်းနဲ့တမီလေးပြောလိုက်တဲ့စကားတစ်ခွန်းကြောင့်ရီရမလို့ငိုရမလို့ဖြစ်သွားရတဲ့အကြောင်းပြောလာတဲ့ဆိုင်းလွန်းအကြောင်းပဲဖြစ်ပါရစေ။ပရိသတ်ကြီးအစိုးရတရားဆောင်ဆိုင်းလွန်းကတော့တစ်ချိန်ကအမှုပညာအလုပ်တွေကိုလုပ်ကင်ခဲ့သူဖြစ်ပါရစေ။ဆိုင်းလွန်းဟာမကြာသေးခင်ကပဲဒုတိယမြောက်အင်တော်ကိုထူထောင်လိုက်တယ်ဆိုပေမဲ့သူရဲ့တဦးထဲသောသမီးဖြစ်သူစင်လုံးဝတီထက်ကိုတော့အရင်အတိုင်းအနီးကပ်စောင့်ရှောက်နေစေဖြစ်ပါတယ်။ဒီကနေ့မှလည်းဆိုင်းလွန်းကသမီးလေးစင်လုံးဝတီထက်ကိုစပိန်စီတင်မိခဲ့တဲ့အမတ်တရားအကြောင်းကိုပြောပြထားတာဖြစ်ပါတယ်။တိထားတတ်ထားတင်တာမှန်သမျှအကုန်တင်မိထားရမှာမိဘတွေတာဝန်ထဲကတကူသမီးကစပိန်အကြီးပြန်နေတော့ရဲရဲပြန်နေတဲ့အောင်တင်မိရတာအရှိကျုံနဲ့တောင်ကျုံကျုံနှစ်ဖက်နီးပါးတင်မိပြီးအရင်လိုလဲပြန်စည်းတန်ရုံဆန်းနှင်းသွားလိုက်တာနောက်ကမနေပြေးလိုက်ရတဲ့လေးမိုင်နီးပါးပဲတွေးတော့သမီးတို့ကပပကိုဘာလို့ထားခဲ့တာလဲမောလိုက်တာစိတ်ကလည်းပူနေပြေးလာတာဆိုတော့ပပကြံခဲ့တာတော့မီးသိရင်သမီးလဲစိတ်တော့ပူတာပေါ့ရဲလာရင်အစားကပြန်နေရတာအစင်မပြေပဲခဏခဏလဲနေမှဆိုလို့ဆန်းနှင်းသွားလိုက်တာကာနာထီတဲ့ပပလဲအစစ်ဆိုင်လုပ်ပြီးသားဖြစ်သွားတာပေါ့တဲ့ဆိုပြီးတော့သူတို့တာဖားရဲ့ဓက်ပုံလေးတွေကိုပြသလာတာပဲဖြစ်ပါတယ်။ဆိုင်းလွန်းဆိုတာနဲ့မြန်မာနိုင်ငံမှာမသိတဲ့သူရှိမယ်လို့မထင်ပါဘူးနော်။ဆိုင်းလွန်းကပျော့ပျော့နေတဲ့သူဖြစ်ပြီးတော့သူ့ငယ်ချင်းတွေသူ့နားမှာရှိနေတဲ့သူတွေအလုံးကိုလည်းပျော်ရွှင်စေချင်သူပဲဖြစ်ပါတယ်။ဆိုင်းလွန်းကအလှူအတန်းတွေကိုလည်းရှင်ရောသူဖြစ်ပြီးတော့မကြာခဏဆိုသလိုဖုန်ကြီးတွေနဲ့တက်ကြီးရွယ်ဦးတွေကိုလှူဒန်းနေရှိပါတယ်။ပရိသတ်တွေကိုအရင်ချစ်တဲ့ဆိုင်းလွန်းကမကြာခဏဆိုသလိုပုံအတင်လေးတွေတင်မရနဲ့လိုင်းလွင်နာတွေကိုလည်းပြုလုပ်နေရှိပါတယ်။ပြီးခဲ့တဲ့ရက်ပိုင်းအတွင်းကပဲဆိုင်းလွန်းကတက်ကြီးအပွားတူကိုပက်ဆက်တွေနဲ့စားစရာတွေတောင်းလှူခဲ့တာကိုပရိသတ်ကြီးဝမ်းသာကြည်နူးစေဖို့အတွက်သူ့ရဲ့ Facebook စာမျက်နှာထံမှာဝေမျှထားခဲ့ပါတယ်။ပရိသတ်တွေကလည်းအဲ့ဒီလုံရက်လေးကိုတဆင့်ပြန်လဲရှင်းချပြီးတော့ဆိုင်းလွန်းလေးလူအများရဲ့ချစ်ခင်မှုတွေကိုပုံမရရှိလာခဲ့ပါတယ်ဒီကနေ့မှလည်းဆိုင်းလွန်းနဲ့ပတ်သက်ပြီးတော့သတင်းလေးတခုကအွန်လိုင်းပေါ်မှာတော်တော်လေးကြည့်ရထနေရပဲဖြစ်ပါတယ်နော် Channel B ပရိသတ်ကြီးအတွက်သတင်းလေးတွေကိုပြန်လည်ကူးယူပြီးတော့တင်ဆက်ပေးလိုက်ပါတယ်အမှုပညာသတင်းလေးတွေကိုပေါ့ပေါ့ပေါ့ပါလေးကြည့်ကြနေဆိုရင်တော့ Channel B ကို Subscribe လေးနှိပ်ခဲ့ပေးဖို့မမေ့နဲ့နော်အဆုံးထိကြည့်ပေးကြတဲ့ပရိသတ်ကြီးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်